ဆရာဖေမြင့်ဤဘာကြောင့်ခုထိမချမ်းသာသေးတာလဲအပိုင်းကူလူငယ်လက်ထဲရှိနှင်းစီပန်းပွင့်ဤရနံ့ကိုပင်တည်တည်ချာချာမွေးကြုံမကြည့်နိုင်ပဲဘောင်မောက်ခါဤစကားကိုအာယုံစိုက်၍နားထောင်နေသည်ငါပြောတဲ့စကားတွေကိုပြန်ချုပ်ရရင်အဓိကအချက်ဟာစိတ်အာယုံစူးစိုက်ရေးပဲအာယုံစူးစိုက်မှုအလေးအကျင့်တွေကြောင့်မင်းရဲ့စိတ်ဓာတ်ကကြန့်ခိုင်လာပြီးအားကောင်းလာပြီးမင်းမှာကိုယ့်ကိုယ်ကိုစိတ်ချယုံကြည်မှုတွေပြည့်ဝလာပြီးဆိုတဲ့အခါဘဝမှာကြုံတွေ့ရတဲ့ပြဿနာတွေဟာချုပ်ကင်နိုင်စွာမရှိတော့ဘူးဆိုတာမင်းတွေ့ရလိမ့်မယ်အကြောင်းကိစ္စရွက်တွေဆိုတာကကိုကအရေးကြီးတယ်ထင်သလောက်ပဲအရေးကြီးတာပြဿနာဆိုတာကလည်းကိုကဒါပြဿနာပဲလို့ယူဆမှပြဿနာဖြစ်တာအကယ်၍မင်းစိတ်ထဲမှာဘယ်အရာမှတကယ်တမ်းအရေးမကြီးပါဘူးကွာဘာမှအလေးနဲ့ထားနေစရာမလိုပါဘူးလို့ယူဆထားမယ်ဆိုရင်တော့တကယ်မင်းအတွက်အရေးမကြီးတော့ဘူးအလေးနဲ့ထားလောက်စရာဘာမှမဟုတ်တော့ဘူးလူရဲ့စိတ်ဓာတ်ကပျော့ညံ့နေတဲ့အခါပြဿနာကိုအကြီးကြီးလိုမြင်ပြီးကြောက်တယ်။စိတ်ဓာတ်ကြံ့ခိုင်တန်ဆွမ်းလာတာနဲ့အမျှပြဿနာဆိုတာတွေဟာတဖြည်းဖြည်းသိမ်းမွားလာတယ်။ကိုယ့်အပေါ်ဖီစည်းမှုနည်းသထန်နည်းလာတယ်။စကားပြောရင်းပင်လူငယ်နဲ့ပေါင်မောက်ခါကြီးတို့အိမ်စီတို့ပြန်လျှောက်လာသည်။မနက်ကနေအောင်ကြီးတောက်ပနေသည့်ကောင်းကင်သည်ရုတ်တရက်မိုးသားတိမ်လိုက်တွေတက်ကမှောင်မဲလာသည်။မိုးတက်မှုန်တိုင်းကြတော့မြည်ဟန်ဖြစ်အိမ်ထဲတွင်မှောင်နေသည်ပေါမောက်ခါကြီးကလျှက်စင်မိကိုမဖွင့်ပဲဖျောင်းတိုင်ခုနှစ်တိုင်းပါသည်ဖျောင်းတိုင်စင်လေးတစ်ခုကိုမိထွန်းနေသည်ပြီးလျင်ပရင်းပေါန်သာတောက်ရက်ကလေဝှေ့နေသည့်ခန်းစည်းစောက်ကိုဖယ်၍ကောင်းကင်စီသို့မောကြည့်သည်လူငယ်ကသူ့အနီးမှာမင်းမှတ်ထားကွာအတော်လေးမြင်းတဲ့နေရာရောက်ရင်ဒီတိမ်တိုက်တွေမရှိတော့ဘူးသူတို့ကအောက်ပိုင်းမှာသာရှိနေတာမင်းဘဝမှာပြဿနာတိမ်တိုက်တွေပိတ်ဆို့လို့အလင်းရောင်မမြင်နိုင်တဲ့အခါမျိုးကြုံရင်ငါစိတ်ငါဝိညာဉ်ဟာအနေဘိုင်းမှာပဲရှိသေးလို့အခုလိုဖြစ်ရတာအမြင့်ကိုတက်နိုင်မှဒီတိမ်တိုက်တွေပိတ်ဖုံးတာကာစည်းတာကလွံ့မြောက်မယ်ဆိုတာသတိရဖို့လိုတယ်တချို့ကပြဿနာကိုအတင်းမျက်စိမိတ်တိုက်ခိုက်တယ်အဲ့ဒါတိမ်တိုက်တွေကိုတွန်းဖယ်ဖို့ကြိုးစားနေတာနဲ့အတူတူပဲမအောင်မြင်နိုင်ဘူးကိုကအထက်အဆင့်ကိုမရောက်သမျှပြဿနာတိမ်တိုက်တွေလွတ်နိုင်မှာမဟုတ်ဘူးစောစောကပြောခဲ့တဲ့အာယုံစူးစိုက်တဲ့နီးစိတ်တဲ့ခွန်အားတိုးအောင်လေ့ကျင့်တဲ့နီးတွေအားဖြင့်ကိုကိုကိုပြဿနာတွေရဲ့အထက်အဆင့်မြင့်တဲ့ပုဂ္ဂိုလ်ဘဝရောက်အောင်မြင့်တင်ထားနိုင်တော့မှသာတိမ်တိုက်တွေကင်းစင်ပြီးကောင်းကင်ပြာကြီးသာအဆုံးမရှိဖြန့်ကျက်နေတဲ့တည်ငြိမ်အေးချမ်းတဲ့နေရာကိုရောက်လိမ့်မယ်ထို့နောက်ပုံမောက်ခါကြီးကလူငယ်ကိုတစ်ချက်အကဲခတ်ကမှတ်ချက်စကားတစ်ခုဆိုသည်ငါပြောတဲ့စကားတွေအားလုံးတွေလဲမင်းသဘောပေါက်ချင်မှပေါက်ဦးမှာပါကွာဒါပေမဲ့ကိစ္စမရှိပါဘူးနောက်ပိုင်းကျတော့အတွေ့အကြုံနဲ့ဆင်ခြင်ပြီးမင်းတစ်ပြေးပြေးမြင်လာလိမ့်မယ်သူတို့နှစ်ဦးညစာစားပွဲတွင်ထိုင်ကြသည်ဇဘုံမှုကပေါင်မှုနဲ့ဝိုင်ကိုယူလာပြီးတဲခင်းပေးသည်ကျွန်တော်ခေါင်းထဲမှာစဉ်းစားရကြက်နေတဲ့ကိစ္စလေးတစ်ခုရှိနေရဲ့ဆရာကြီးလူငယ်ကစကားစသည်စင်စစ်သည့်ကိစ္စသည်မနစ်ကလေးရပင်သူ့အုံနောက်ကိုဒုက္ခပေးနေခြင်းဖြစ်သည်ဆရာကြီးပြောသမျှတွေကျွန်တော်စဉ်းစားနားထောင်ပါတယ်အားလုံးလည်းကျွန်တော်လက်ခံပါတယ်ဆရာကြီးပြောတဲ့နီးစဉ်တွေအတိုင်းလုပ်ရင်ကျွန်တော်တန်းကျွယ်တည်းဖြစ်မယ်ငွေချမ်းသာသလိုစိတ်လေးချမ်းသာဒုက္ခနဲ့ပြေဝမယ်ဆိုတာလေကျွန်တော်ယုံကြည်နေပါပြီဒါပေမဲ့ကျွန်တော်မှခတ်နေတာကဘယ်ကစားရမယ်ဆိုတဲ့ကိစ္စဘာလုပ်ငန်းနဲ့စာမလဲဘယ်နေဘယ်တဲ့ဝင်ပြီးချမ်းသာအောင်လုပ်ရမယ်ဆိုတာကျွန်တော်စဉ်းစားလို့မရနိုင်သေးဘူးဆရာကြီးပေါမောက်ခါကြီးကပြုံးသည်ဒီလိုအရေးတကြီးအလေးအနက်မေးဖို့ရသည့်အတွက်ပင်သူကကြေနက်သွားသည်ဟန်မျိုးမစိုးရိမ်ပါနဲ့ကွာကိုစိတ်ကိုကိုယုံထားလိုက်မင်းမှာစိတ်ဓာတ်စွမ်းအားတွေရှိပါတယ်အလေးအကျင့်တွေကြောင့်ဒီစွမ်းအားတွေဟာပိုပြီးတိုးတက်လာဦးမှာပဲမင်းမှာတခြားအရေးအသွေးတွေလည်းအများကြီးရှိပါသေးတယ်ကြွန့်ကျင်မှုတွေစိတ်ဝင်စားမှုတွေအရေးကြီးတာအလိုဆန္ဒပဲရည်မှန်းချက်ပဲရည်မှန်းချက်ပန်းတိုင်အရင်ဆုံးချကိန်းကနန်းနေနဲ့တကွတီတီကြကြချဘယ်လမ်းလိုက်ရမလဲဘယ်နယ်ပယ်ဘယ်လုပ်ငန်းထဲဝင်ရမလဲဘာစားလို့ရမလဲဆိုတာပတ်ဝန်းကျင်ကိုအာယုံစူးစိုက်ကြည့်လိုက်ရင်
လင်းကနေရှင်းကနေမြင်လာလိမ့်မယ်ဒါဟာအခွင့်အရေးပဲဒါကိုစားလို့ရမယ်ဆိုတာမသိစိတ်ကပေါ်ပြီးလိမ့်မယ်ကြာကြာမဆိုင်ရပါဘူးပေါမောက်ခကြီးပြောသည့်အဖြေကိုလူငယ်အားမရသူအားဒီထက်တိတိကျကျပြောတဲ့နည်းဟုသူမြင်သည်ပုဂ္ဂိုလ်ကြီးကလည်းအလွန်အကင်းပါသည်လူငယ်စိတ်ထဲပါရှိသည်ကိုပင်သူချက်ချင်းသိသည်လူငယ်အားကျင်နာစွာပင်သူဆက်၍ပြောသည်ဒီလိုကွာမင်းဘယ်လုပ်ငန်းနဲ့တန်းကျွယ်တထေးဖြစ်မယ်ဆိုတာဘာမှစမလုပ်ခင်တော့ဘယ်နည်းနဲ့မှမသိနိုင်ဘူးဒီအတွက်ပူစရာမလိုဘူးလောလောဆယ်မင်းလုပ်တင်တာကဘယ်လုံမျိုးဟာမင်းရဲ့ဇိုက်တဘာဝနဲ့ကန့်ညီတယ်လဲအဲ့ဒီအလုံးမှသာဆိုရင်မင်းစိတ်ရောကိုယ်ပါမြုပ်ပြီးပျပျော်ကြီးလုံနိုင်မလားနေတဲ့သူကလုံရမှာမငီးငွေ့သလိုအဲ့ဒီအလုံးနဲ့ပတ်သက်ပြီးဒီထွင်ရမှာနီးလန်းသက်တွေရှာရမှာလုပ်ငန်းအသိပညာတိုးပွားအောင်မပြတ်လေးလာနေရမှာတွေကိုအားတက်သေးရောမင်းလုံနိုင်လားအဲ့ဒါလို့စဉ်းစားရင်ပထမပေါ်လာတဲ့အလုပ်တွေထဲမှာဘယ်အလုပ်ဒီကြီးပွားချမ်းသာဖို့အလားအလာအများဆုံးရှိလဲထက်စင်ရွေးချယ်ပြီးတော့အဲ့ဒါကိုစောက်ချလို့အဲ့ဒါဟာမင်းအတွက်အလုံးနဲ့ချမ်းသာဒုက္ခသသားတဲ့ကြတဲ့လုပ်ငန်းမျိုးဖြစ်ပြီးအဲ့ဒီလုပ်ငန်းနဲ့မင်းအမြင့်ဆုံးအဆင့်ထိကြီးပွားခြင်းကြီးပွားမှာပေါ့အကယ်၍အဲ့ဒီပထမဆုံးစရွေးချယ်တဲ့လုပ်ငန်းနဲ့မချမ်းသာရင်လေအရေးမကြီးပါဘူးလုပ်ငန်းလောကထဲမှာလှုပ်ရှားရင်းကပဲကြီးပွားမဲ့လမ်းစားသစ်တွေတွေ့လာလိမ့်မယ်လမ်းစားတွေတွေ့တဲ့မြင်တတ်ဖို့အထောက်အကူပြုမဲ့ပစ္စည်းတွေငါမှစုဆောင်းထားတာရှိတယ်ဒါတွေကိုမင်းကိုပေးခဲ့ပါမယ်။အတွေ့အကြုံရဲ့လုပ်ငန်းဘဟုတုတရဲ့လုပ်ပုံနီးနာရဲ့ထက်တန်တဲ့တက်ကြွတဲ့စိတ်ဓာတ်ရဲ့ပေါင်းလိုက်ရင်တန်းကြွတဲ့တည်းဖြစ်မဲ့လမ်းကြောင်းနဲ့မင်းမုတ်ချရောက်သွားမှာပါ။ပေါမောက်ခါကြီးကဝိုင်းခွက်ကိုကောက်ကင်ပြီးတငုံလေးငုံလိုက်သည်။တောက်တာနဲ့မတူအရသာကိုမြည်းစမ်းကြည့်ပုံမျိုးလုပ်ငန်းကိုတော့ဆရာကြီးပြောတဲ့နည်းအတိုင်းကျွန်တော်ရွေးချယ်နိုင်ပါလိမ့်မယ်။ထပေမဲ့လုပ်ငန်းစတင်မှုအရင်နည်းလိုတယ်ကျွန်တော်မှာခြူတပြားမှမရှိဘူးဆိုတာမျိုးဖြစ်နေတာမင်းအရင်နည်းကဘလောက်လိုမှမလို့လေမပြောတော့ဘူးဆရာကြီးအ ਨੇ ဆုံးတထောင်လောက်တော့လိုမယ်ထင်တာပဲဆရာကြီးတုန်းကလည်းတထောင်နဲ့စားခဲ့တယ်မဟုတ်လားအေးအဲ့ဒါတော့မင်းရအောင်ရှာပေါ့ကွာနည်းနည်းရှောက်ကြည့်ပေါ့ဘယ်နေရာကရနိုင်မလဲဘလို့ရနိုင်မလဲနီးလန့်ရှာရင်တွေ့မှာပေါ့အမှန်တိုင်းဝင်ခံရရင်ကျွန်တော်နီးလန်းလုံးဝမမြင်ဘူးဆရာကြီး။ပေါင်စရာနှံစရာလည်းမရှိတော့ဘေဘန်ကားမှလည်းချီးမှာမဟုတ်ဘူး။မင်းတကယ်ရောစူးစမ်းကြည့်ပြီလား။ဘဲမတော်မသွားကြည့်ရသေးပါဘူး။ဒါပေမဲ့မဖြစ်နိုင်ဘူးဆိုတာသိကြနေရ။မဟုတ်ဘူးကွာ။အဲ့ဒါမင်းမှားတယ်။စူးစမ်းမကြည့်ရသေးပဲနဲ့မဖြစ်နိုင်ဘူးပြောတာ။နောက်အဲ့ဒီလိုမလုံးမရအောင်တတိထားကွာ။အဲ့ဒါဟာဘတော်မှအောင်မြင်မှာမဟုတ်တဲ့လူတွေလုံးလေးရှိရဲ့ပုံစံပဲ။တချို့ကမလုပ်ကြည့်ရင်လက်မြောက်တယ်တချို့ကတော့လှုပ်တော့လှုပ်တယ်ဒါပေမဲ့အစာတဲဟိုးကအောင်မြင်မဲလို့ယုံကြည်စိတ်ချတာမဟုတ်တော့စိတ်ကမပါဘူးဝတရားကြည့်အောင်လှုပ်တယ်အဲ့ဒီတော့မအောင်မြင်ဘူးလူနဲ့ဆက်ဆံပြီးလုပ်ရတဲ့အလုပ်မျိုးမှာကိုကယုံကြည်စိတ်ပြည့်ဝနေအတက်သက်သန်နေမှတစ်ဖက်လူကကိုယ့်ဘက်ကိုပါမှာပေါ့ကိုလိုရာရမှာပေါ့အရှုံးစိတ်ကြီးကောင်းနေထဲထားတဲ့လူတွေကအမဲရှုံးတယ်အောင်မြင်ရမယ်ဆိုတဲ့စိတ်ကိုမွေးအဲ့ဒီစိတ်နဲ့လှုပ်ရှားကျွန်တော်စူးစမ်းပါမယ်ဒါပေမဲ့အခုကိစ္စမှာတော့ခတ်နေတာအမှန်ပဲပြဿနာအမှန်ရင်အဖြေရှိတာကြီးပဲကွာအဲ့ဒီအချက်ကိုမင်းညုံထားဖို့လိုတယ်ဘယ်လိုနည်းနဲ့အကောင်းဆုံးဖြေရှင်းနိုင်မလဲဆိုတာကြံစားဖို့လိုတယ်ရည်မှန်းချက်ရှိသူကိုယ့်ကိုယ်ကိုယုံကြည်စိတ်ပြည့်ဝသူဟာဘယ်ပြဿနာမျိုးကိုကြုံသည်ဖြစ်စေဖြေရှင်းနိုင်မယ့်နည်းလမ်းတွေသူ့အလိုလိုပေါ်လာအောင်ဆွဲဆောင်ခေါ်ယူနိုင်စွမ်းရှိကြတယ်ငါအောင်မြင်ရမယ်လို့အတွင်းစိတ်ကနေပြင်းပြင်းပြပြယုံယုံကြည်ကြည်ထားတကယ်အောင်မြင်လာရလိမ့်မယ်ဖြစ်ပါမလားဆိုတဲ့တန်တရားမျိုးနည်းနည်းမှမဝင်နဲ့အဲ့ဒီကောင်ရဲ့အဖြတ်စွမ်းအားဟာသိကြည်ပါတယ်ဘာကြောင့်လဲဆိုတော့သူလည်းပဲအတွေးပဲကိုကောင်ထဲမှာဆွဲဆွဲမြဲမြဲတွေးလာတဲ့အတွေးမှန်သမျှဟာအပြင်မှာထင်ရှားဖြစ်ပေါ်လာတာကြီးပဲဆိုတာငါပြောခဲ့ပြီဖြစ်ပါမလားဆိုတဲ့တန်တရားအတွေးတွေကောင်ထဲဆွဲလာရင်နောက်ကြတော့တကယ်မဖြစ်တော့ဘူးအဲ့ဒီတော့တန်တရားစိတ်ခေါင်းထဲဝင်မဲ့ကြံတာနဲ့ချက်ချင်းမောင်းထုတ်ပြစ်သူ့ကိုမောင်းထုတ်နိုင်တဲ့အရာကဖြစ်ရမယ်ဆိုတဲ့အပြုဘက်ကိုတွေးငါပတ်စံချေးခြင်းနဲ့လောလောဆယ်ဘသူစီကချေးရမှာမသိဘူးဒါပေမဲ့တကယ်ငါအကြံထုတ်ရင်တော့အဖြေပေါ်မယ်ချေးလို့ရဟုတ်ရရမယ်အ
အဲ့ဒီလိုယုံကြည်တဲ့အတွေးခုံမျိုးခေါင်းထဲသွင်းစမ်းပါဟုတ်ကဲ့ဒီကိစ္စမဖြစ်မနေလုပ်မယ်ဆိုရင်တော့တနီနီဖြစ်ရမှာပေါ့အေးဟုတ်ပြီတနီနီဖြစ်ရမယ်ဒါပေမဲ့မင်းမှာအချိန်သိမ့်မရဘူးဘယ်နည်းနဲ့လုပ်မလဲစိတ်အေးအေးလဲတွေးမနေနိုင်ဘူးအချိန်တစ်နာရီအတွင်းငွေတစ်တောင်ရောက်ကိုရမှာဖြစ်မယ်ဆိုပါတော့ကွာမင်းမလုပ်မလဲကျွန်တော်ဟေးဒီမှာကွာငွေလိုချင်ရင်မင်းပဲသွားမလဲငွေရှိတဲ့နေရာတနေရာရာအေးငွေရှိတဲ့လူစီသွားဆွေးနွေးရမှာပေါ့ကွာကျွန်တော်ဘာလုပ်ငန်းဘယ်လိုလုပ်မလဲဘယ်လိုပုံစံစီစဉ်ထားတယ်ငွေဘယ်လောက်ရင်းပြီးဘယ်လောက်ကြာရင်ဘယ်လိုအကျိုးအမြတ်ရနိုင်လဲသူ့အတွက်ဘယ်လိုမင်းအတွက်ကဘယ်လိုမင်းအစီအစဉ်ကစနစ်တကျသေးသေးချာချာပြင်ဆင်ထားတဲ့အစီအစဉ်ဖြစ်ရမယ်ယုံကြည်ချက်အပြည့်နဲ့စိတ်အားထက်သန်စွာနဲ့ပြောရင်ရောင်းနိုင်မယ်ဆိုရင်တယောက်မဟုတ်တယောက်ကတော့စွန်မှာပေါ့အကျိုးအမြတ်ရှိဖို့အလားအလာမြင်ရင်ငွေတထောင်လောက်ကတော့ထုတ်ချေးမဲ့လူတွေပေါ်ပါတယ်ကွာဒါကလုံနိုင်တဲ့နည်းကိုပြောပြတာအခုမင်းမှငွေတထောင်တနားရဲ့အတွင်းမရမနေရှာရမယ်အသေးအတန်လုံနေပြီဆိုပါတော့ဘာလုပ်မလဲနီးရလူစီပြေးရမှာပေါ့ဒီလိုပြောရင်ပေါင်ပေါင်းခါကြီးမျက်နှာအမူအရာကိုမြင်ကလူငယ်စိတ်တဲ့တစုံတရာရိုးရိုးရိပ်ရိပ်သဘောပေါက်လိုက်သည်ပုဂ္ဂိုလ်ကြီးကချက်ချင်းမြင်သည်အေးပေါ့ကွာဘာဝဝဲသွားစရာလိုလဲမင်းရှေ့မှာတန်းကြွယ်တရေတယောက်လုံးရက်နေတာမင်းကိုကြီးဝါချမ်းသာရေးလှုပ်ဝက်ချက်တွေဟူတာအားလုံးသွန်ပြီးပြောပြနေတာဒီလူနဲ့တွေ့တော့မင်းဘာလုပ်ရမလဲမသိသေးဘူးလားရုတ်တရက်တော့သူ့နှုတ်ကမရေသည်ခဏကြာမှအာတင်းပြီးသူပြောလိုက်သည်ကျွန်တော်လုပ်ငန်းဆောက်ဖို့လိုအပ်တဲ့ဒေါ်လာ1000ဆရာကြီးကပဲထုတ်ချေးပေးပါခင်ဗျာကဲဒါပဲပေါ့လိုတရရဲဆိုတာကြီးကြီးကျယ်ကျယ်မဟုတ်ပါဘူးကွာအလွယ်လေးပါတောင်းယူမှာပဲလူတွေကမတောင်းရဲကြဘူးတောင်းရဲရင်ရတယ်ကွာပြောပြောဆိုဆိုသူကလူငယ်နဲ့တွေးစားကလေးကသူ့အထဲတွင်ရှိနေသောငွေတထောင်ကိုဆွဲထုတ်လိုက်သည်ဒီငွေဆက်ကူတက်ကိုနှုတ်ဆက်သလိုတစ်ချမ်းများကြည့်ပြီးနောက်လူငယ်ကိုကမ်းပေးသည်လူငယ်ကစိတ်လှုပ်ရှားစွာဖြင့်လက်ခံယူလိုက်သည်သူတစ်သက်လုံးအင်းမြများပြသောငွေကိုတစ်ခါမှတစ်လုံးတစ်ခဲတည်းမရဘူးကဲ့ဒီပတ်စံအရလွယ်လိုက်တာလို့မင်းအောင်မိမယ်ငါလိုပုဂ္ဂိုလ်နဲ့တွေ့လို့သာအချောင်ရလိုက်တာလို့မင်းထင်ချင်ထင်နေလိမ့်မယ်မဟုတ်ဘူးကွာမင်းတည်တည်ကြာကြာမှတ်ထားနောင်လဲပဲဒီတက်ဘာမှမခက်ခဲတဲ့နည်းနဲ့ပတ်စံနေအများကြီးမင်းရလေဦးမယ်လူတွေကပတ်စံဆိုတာရောက်ဖို့တိတ်ခက်ခဲတယ်ပြင်ပင်ပမန်အလုံးလုံးနိုင်မှနည်းနည်းပါးပါးရတယ်လို့အောင်းမိကြတယ်အယူဆမှနေကြတာကွာတနာရီအလုံးလုံးလို့ငွေ30ရရင်ငွေ20ရအောင်တနာရီအလုံးလုံးရမယ်ဆိုတဲ့အယူအဆမျိုးနဲ့သွားနေလို့ကတော့နဘူးကချွေးချိန်မကြအောင်သာကြုံရုံလောက်ရတော့မှာပဲဘယ်တော့မှကြီးပွားချမ်းသာလာမှာမဟုတ်ဘူးအလုတ်ရဲ့တကက်တံမိုးအစစ်ကအုံနောက်အရေးအသွေးမြင့်မအောင်လုံနိုင်ခြင်းပဲအလုတ်ကရတဲ့အတွေ့အကြုံနဲ့မင်းရဲ့စဉ်းစားကြံစည်မှုစွမ်းရည်တွေတိုးတက်အောင်မင်းလုံနိုင်ရမယ်တနားရီ30မို့လို့နှစ်နားရီ20ဆိုတာစရုပ်တွေမှာမှန်တယ်လူကတော့ဒီနေ့တနားရီ30ပဲမဲ့နောက်နေ့မှာတနားရီ20 30ဖြစ်ရမယ်အောင်မြင်ကြီးပွားခြင်းတဲ့လူတနားရီ200 300 2000 3000အဲ့ဒါလိုခုံပြန်ကြော်လွားတိုးတက်သွားနိုင်ရမယ်အဲ့ဒီလိုကြော်လွားတိုးတက်နိုင်ဖို့ကအဓိကတော့ချက်ကဖြစ်နိုင်နေဖြစ်ရမယ်ဆိုတဲ့အပြုဘက်အကောင်းဘက်ကအတွေးငါလုံနိုင်တယ်ဆိုတာကိုကိုကိုယုံကြည်ရဲ့စိတ်ဖြစ်အောင်လုပ်မယ်နီလန်းရှာဖွေမယ်လက်ငင်းအကောင့်ထဲပေါ်မယ်ဆိုပြီးထက်တန်ပြင်းပြတဲ့စိတ်ဆွဲအဲ့အရာပြည့်စုံနေဖို့ပဲအဲ့ဒီတော့မင်းကောင်းနဲ့မှဆွဲထားငွေဆိုတာကိုတကယ်လိုချင်ရင်မခဲရင်အလဲတွေကအလင်အမြန်ရနိုင်နေဆိုပြီးဆွဲမြဲယုံကြည်တာဟုတ်ပါမလားလို့တော့တန်တရားလေးနည်းနည်းဝင်အခုလောလောဆယ်မင်းဒေါ်လာ1000ရလိုက်တဲ့ကိစ္စကိုပြန်တရီရမင်းဘာလုပ်ရလဲတောင်းယုံကလေးပဲဒါငါနဲ့မှမဟုတ်ဘူးမင်းမှငါပေးခဲ့တဲ့အောင်မြင်ကြီးပွားရေးစိတ်ဓာတ်တွေတကယ်ကိန်းအောင်ပြေဝလာတာနဲ့အမျှငွေကိုမင်းကလိုတရတယ်လို့ရလိမ့်မယ်ဆိုတာယုံကြည်တာတခါတလေယုံကြည်စိတ်ကြဆင်းလာတဲ့အခါမျိုးမှာဘယ်လိုလုပ်ရမလဲခမညာလူငယ်ကသူ့စိုးရိမ်စိတ်ကိုဖွင့်ဟသည်ယုံကြည်စိတ်ယောပါလာတဲ့အခါမျိုးငါလုပ်တာတွေ
အောင်မြင်နိုင်မှမလားလို့တန်မြားဝင်လာတဲ့အခါမျိုးမှာလုံနိုင်တဲ့အကောင်းဆုံးနီးလန်းကတော့ကိုကိုကိုတိုက်တွန်းစေ့စော်တဲ့နီးပဲ။တန်မြားစိတ်တွေအရှုံးစိတ်တွေနဲ့စန့်ကျင်ဘက်ဖြစ်တဲ့အောင်စိတ်အောင်အတွေးတွေကိုဂါရာရွတ်တလို့ရွတ်ဆိုတဲ့နီးပဲ။တီဂျီလေးနဲ့စွာနဲ့ရွတ်ဆိုလိုက်တဲ့စကားလုံးတွေဟာမင်းရဲ့စိတ်အာရုံထဲမှာအခိုင်အမာပြထန်းကျင်ညာလိုက်တဲ့အမင်းဥပဒေများလို့တကူအာနိသင်တက်ရောက်သွားလိမ့်မယ်။အချိန်ကာလတစ်ခုမှာအဲ့ဒီစကားလုံးတွေနဲ့လက်တွေဘဝမင်းကြုံရတဲ့အဖြစ်အပျက်တွေဟာသသားတွေထပ်ထူဖြစ်သွားလိမ့်မယ်။ကိုကိုကိုတိုက်တွန်းစေ့စော်တဲ့လေးချင်းရင်းတန်လာတာနဲ့အမျှခေါင်းထဲကိုစကားလုံးများအားဖြင့်ပြထန်းထဲ့သွင်းနှားလိုက်တဲ့အမိန်တွေအတိုင်းအပြင်မှာတကယ့်လက်တွေဖြစ်ပေါ်မှုဟာလှင်မြန်တဲ့ထက်လှင်မြန်လာတာတွေ့ရလိမ့်မယ်။အဲ့ဒါမင်းကိုမင်းတဖြည်းဖြည်းပိုးပြီးစိုးပိုင်လာရတဲ့လက္ခဏာပဲ။စိတ်သွားတိုင်းကိုပါတဲ့သဘောပေါ့။အဲ့ဒီအခါမျိုးမှာအထူးသတိထားရမှာကသူတပားကိုအနှောက်အယှက်ဖြစ်စေမဲ့အတွေးမျိုးတွေခေါင်းထဲထည့်မမိဖို့ပဲသူတပားနဲ့ဆက်ဆက်ပတ်သက်လာတဲ့အခါမျိုးမှာမင်းခေါင်းထဲမှာထည့်သွင်းပြထန်းလိုက်တဲ့အတွေးဟာအပြုသဘောအတွေးသူတပားကောင်းကျိုးဆောင်တဲ့အတွေးမျိုးပဲဖြစ်စေရမယ်သူတပားနဲ့ပတ်သက်တဲ့ကိစ္စတိုင်းမှာကိုယ့်ရဲ့ဆောင်ရွက်ချက်တွေဟာအာနိသင်တူစွာတုံ့ပြန်လာတဲ့စမြဲပဲဒီလိုပြောရင်းနဲ့တစုံတစ်ခုကိုသတိရသွားဟန်တူသည်လူငှက်ထံရောက်ရှိနေပြီဖြစ်သည့်ငွေဆက်ကူတစ်ထပ်ကိုလက်ညှိုးထိုးပြီးသူဆိုသည်ဒီငွေကိုငါမချေးဘူးဟုဆိုပြီးတင့်တော်မြေစကလုံးကိုရှာနေသည်ဟန်ခဏရက်နေသည်လူငယ်ရင်တဲ့တဒိတ်ဒိတ်အဖိုးကြီးစိတ်များပြောင်းသွားပြီလားငါမချေးဘူးမင်းကိုငါပေးလိုက်မယ်အဖိုးကြီးဆိုတော့မှလူငယ်စိတ်သက်သာသွားသည်ဒီလိုပေးလိုက်ခြင်းအဖြစ်အာလုံးတစ်ပတ်လဲသွားတာပေါ့ကွာဒီငွေကတန်ရှင်းစင်ကြယ်တဲ့ငွေပါငါ့ကိုကနအူလမ်းညွန်သွန်သင်ခဲ့တဲ့ပုဂ္ဂိုလ်ကြီးကလုပ်ငန်းရင်းနှီးဖို့ထုတ်ပေးခဲ့တဲ့ငွေမင်းလည်းပဲဒါကိုလုပ်ငန်းရင်းနှီးဖို့အတွက်ကလွဲပြီးတခြားဘာမှမသုံးနဲ့မပြောက်ပြက်အောင်အိုးတဲ့ထက်တွင်တူပြီးမြေကြီးနဲ့မြုပ်ထားတယ်ဆိုတာမျိုးလဲမလုံနဲ့အောင်အဲ့ဒါလဲအလွန်ကြီးမားတဲ့အမှားပဲတချို့လူတွေကလုတ်တက်တယ်ကြောက်စိတ်ရဲ့စေ့စော်မှုနဲ့လုတ်ကြတာကြောက်စိတ်ဆိုတာလူအတွက်အဆိုးဝါးဆုံးရန်သူပဲဒရီဟာစိတ်တန်တရားစိတ်တွေအတွက်ပိုကြီးမားတယ်သူတို့ရဲ့အကူပဲဒါကိုပယ်ဖြစ်နိုင်ရမယ်အနိုင်ယူနိုင်ရမယ်ကြည်ဝအောင်မြင်မှုအတွက်လူတယောက်ဟာကြောက်စိတ်ကင်းဖို့လိုတယ်ရဲရင်ဖို့လိုတယ်ပျောက်ပြက်ယော်နေမသွားအောင်ဆိုတဲ့စင်ကြီးနဲ့ကြောက်စိတ်ကိုဖုံးကွယ်ပြီးငွေကိုမြေကြီးထဲမြှုပ်တဲ့လူဟာငွေနဲ့ထိုက်တန်တဲ့လူမဟုတ်ဘူးသူမှာချမ်းသာဖို့လမ်းမရှိဘူးသူဟာကြွယ်ဝချမ်းသာရေးဆိုင်ရာအကြီးအမားဆုံးဥပဒေကြီးတစ်ခုကိုဖောက်ဖျက်ကျူးလွန်သူဖြစ်တယ်ငွေဆိုတာလေပတ်လှုပ်ရှားရင်သာတိုးပွားနိုင်နေဆိုတာဥပဒေတာပဲလူငယ်ကငွေတို့ကလေးကိုပုတ်သက်ထွေးပိုက်ရင်သူ့အပေါ်ရရောသဘောကောင်းလာတော့ပုဂ္ဂိုလ်ကြီးဩဝါဒစကားများကိုနားဆိုင်ထောင်နေသည်မင်းကငါငွေမချေဘူးပေးတယ်လို့ငါပြောခဲ့တယ်ဒါပေမဲ့ဒီအတွက်ငါတခုတော့တောင်းဆိုမယ်တနေ့သောအခါမှာမင်းလည်းပဲငါနေတူနောက်လူတစ်စုံတစ်ယောက်ကိုထက်ဆင်လွှဲပြောင်းပေးဖို့နောက်နှစ်ပေါင်း20 30ဖြစ်ချင်ဖြစ်မယ်အဲ့ဒီအချိန်မှာအခုမင်းငါးစီကိုရောက်လာသလိုပဲလူငယ်တယောက်မင်းစီရောက်လာလိမ့်မယ်လာတဲ့အခါမှာမင်းဟာငါပေးရမယ့်လူငယ်ပဲလို့ငါသိသလိုအဲ့ဒီလူငယ်လာတဲ့အခါလဲမင်းသိလိမ့်မယ်ဒီကနေ့မင်းကိုငါပေးတဲ့အတိုင်းပဲသူ့ကိုမင်းပေးပါအရေးကြီးတာကအဲ့ဒီအချိန်မှာအဲ့ဒီငွေကမင်းအတွက်ကြီးလေးတဲ့ငွေမဖြစ်ဖို့ပဲအလွယ်တကူပေးနိုင်ကမ်းနိုင်အောင်အဲ့ဒီအသင့်ဆောင်ထားတဲ့ငွေကြေးမျိုးဖြစ်ဖို့ပဲဒီကနေ့ငါဒေါ်လာ1000ပေးတယ်မင်းအလှဲကြရင်ဒီထက်ကင်းကင်းပူခြင်းလဲပူမှာပေါ့အဲ့ဒီအချိန်ကာလမှာငွေကြေးတွေကဖောင်းပွားခြင်းဖောင်းပွားနေမှာကိုဒီကနေ့ဒေါ်လာ1000နဲ့တန်မိုးချင်းညီမျှတဲ့ငွေကိုသူရင်းနှီးနိုင်အောင်မင်းပေးရလိမ့်မယ်လူငယ်ကရိုးသေးစွာခေါင်းငြိမ့်ဝင်နေသည်အဲ့ဒီငွေကိုလက်ခံတဲ့အချိန်မှာသူလဲပဲနောက်တနေ့ကျရင်အခုငါမင်းကိုပေးခဲ့တဲ့အသိပညာနဲ့အရင်အနည်းတွေကိုနောက်လူစီလက်ဆင့်ကမ်းပေးပါမယ်လို့အလေးအနက်ဂရီးပြုခိုင်းရလိမ့်မယ်။ဘလို့အကြောင်းပြချက်နဲ့မှကိုယ့်အလှဲ့မှာဂျိတ်ဆက်မပြတ်စေနဲ့။ဘေးရန်တာဝန်ပြတ်ကွက်တဲ့သူဟာကံကြမ္မာဆိုးကြုံရလိမ့်မယ်။မင်းကတော့တာဝန်ကျေပြွန်မယ်လို့ငါယုံကြည်ပါရယ်။မင်းကရိုးသားဖြောင့်မတ်တည်ကြည်ရဲ့လူပဲ။ဒါကြောင့်မို့ငါရဲ့လှုပ်ဝက်ချက်တွေမင်းကိုစိတ်ချလက်ချလွှဲခဲ့တာ။လူငယ်ကဝမ်းသာလိုက်လေစွာ
ကျေးဇူးတင်စကားဆိုသည်တရခိုင်မှာပဲအပြင်း၌လေးပြင်းတိုက်ခတ်လာသည်ဘဝန်ခါကြီးပဝင်းကျင်ကိုလမ်းမျောကြည့်လိုက်သည်သူမျက်နှာမျိုးလျားသည့်အသွင်ပေါ်နေသည်ဒီအချိန်မိုးကရွာချသည်ငါချိန်သိမ့်မရတော့ဘူးမင်းတီးတင်တီးထိုက်တာတခုငါပြောခဲ့အောင်မယ်ငါမင်းကိုပြောခဲ့တဲ့နှီးစင်တွေဟာငွေရှာဖို့အတွက်မှသာမဟုတ်ဘူးမင်းချမှတ်တဲ့ဘယ်ရည်မှန်းချက်ပန်းတိုင်မျိုးမဆိုအရောက်ပို့ပေးနိုင်တဲ့နှီးစင်တွေပဲငါအခုငွေတွေအမြောက်အများစုခဲ့တာကငွေကိုခင်တွယ်လွန်းလို့မဟုတ်ဘူးစိတ်သက်စွမ်းအားကြီးမအောင်လေ့ကျင့်ထားသူများမှာထူးခဲ့တဲ့တကူတတ္တိတွေရှိတယ်ဆိုတာလူဝင်များသိမြင်ကြအောင်လို့သူတို့မမောတဲ့ငွေကြေးဘက်မှာငါလုတ်ကင်ပြခဲ့တာသူကအမောပြေဟန်နဲ့ခိတနားနေသည်လူငယ်ကဘာမှဝင်မမေးရဲ့သူဘာဆက်ပြောမလဲဆိုတာစောင့်မျှော်နေသည်လူသားတယောက်ရာယူပိုင်ဆိုင်နဲ့အမြင့်မားဆုံးအရာဟာလွတ်လပ်မှုပဲငွေကြီးကဂေါလုံးမင်းမေးလိမ့်မယ်ငွေကြီးဟာလည်းတန်မိုးရှိတာအမှန်ပါပဲဘာကြောင့်လဲဆိုတော့ငွေကြီးဟာလူအတွက်လွတ်လပ်မှုများစွာကိုဖန်တီးပေးနိုင်လို့ပဲငွေကြီးဟာလူအတွက်အနောင်အဖွဲအတားအဆီးတွေအများအပြားကိုဖျက်တော့ဖယ်ရှားပေးနိုင်တယ်ဒါပေမဲ့ငွေထပ်ပို့ပြီးလွတ်လပ်မှုပေးနိုင်တဲ့အရာဟာတွေတာကန့်ညှိမှုကင်းမဲ့ခြင်းပဲကွပစ္စည်းဥစ္စာမှာဆွဲလန့်တွေတာနေအဲ့ဒါဟာနှောင်ကျိုးတစ်ခုဖြစ်နေတယ်မလွတ်လပ်နိုင်ဘူးလက်ကြီးပလာထွက်သွားနိုင်တဲ့လူဟာတကယ်စစ်မှန်တဲ့လွတ်လပ်မှုကိုရတဲ့သူငါဘုရားမှာအမြင့်ဆုံးရည်မှန်းချက်ကဒါပဲအခြားလူတွေကတော့ငါ့ကိုအပေါ်ယံအသွင်သဏ္ဍာန်ကိုကြည့်ပြီးအောင်မြင်နေတဲ့ဒဏ္ဍာရီငွေကျွဲဝသောလုပ်ငန်းရှင်တယောက်လိုမြင်ကြတယ်ငါကိုယ်တိုင်အနေနဲ့ကတော့နှင်းစီချမ်းရဲ့ဥယျာဉ်မှုတယောက်အဖြစ်ကိုသာကျေနပ်တာငါဘုရားမှာငွေကြေးတွေရှာခဲ့တယ်ငွေကြေးကိုအနိုင်ယူခဲ့တယ်ဒါပေမဲ့ဒါကိုစွန့်ခွာရမှာတွေတော့ပူမမနေဘူးဒါတွေကိုဆွဲလန်းတွေတာမနေဘူးဘယ်တော့ငါမှငါဟာငွေရဲ့ကြေးကြုံမဖြစ်ခဲ့ဘူးမင်းလည်းအဲ့ဒါကိုခရီးပေးပါကိုရှာတဲ့ငွေရဲ့ကြေးကြုံဘွားကိုဘယ်တော့မှမရောက်စေနဲ့မှုန်တိုင်းကရုပ်ကြီးပေါ်လာသလိုရုပ်ကြီးပင်ပျောက်ွယ်သွားသည်နေအောင်ကြီးကပြန်လဲတောက်ပလာသည်အခန်းထဲမှာလင်းလာသည်ဖြောင်းနိုင်မီးတွေမလို့တော့ပမောက်ခါကြီးကဖြောင်းနိုင်စဉ်ကိုယူ၍အခန်းထဲမှထွက်သွားသည်လူငယ်တယောက်တည်းကြောင်တောင်ရက်လျက်ကြံရိတ်ခဲ့သည်ဒီဗီဒီယိုလေးကိုအဆုံးထိနားဆင်မိတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အခုဘက်ကနေစဉ်အတွင်းအမားတစုံတရာများပါရှိခဲ့ရင်နားလည်ခွင့်လုပ်ပေးဖို့တောင်းပန်ပါတယ်ရှင်ဒီဗီဒီယိုလေးကိုကျန်းမာတဲ့ဆိုရင်မိတ်ဆွေတွေတငယ်ချင်းတွေကိုလည်း share ပေးပါအောင်လို့မြစ်တရရခံပါတယ်နော်ဒီလိုတမားတယ်